ဒီနေ့တော့ House of the Dragon Season 2 Episode 5အကြောင်းကိုဆွေးနွေးကြမယ်။ဒီ episode မှာတော့ရှေ့ကဒီ Rookswood တိုက်ပွဲရဲ့နောက်ဆက်တွဲဘာတွေဖြစ်မလဲဆိုတာကိုသိရပြီး နှစ်ဖက်စလုံးမှာဆုံးရှုံးမှုတွေများတော့ဒီ political landscape ကြီးဘလို့ဆက်ဖြစ်မလဲဆိုတာကိုအဓိကပြ episode ပေါ့နော်။ကဲအားကြောင့်မလို့ခု episode အကြောင်းကိုဆွေးနွေးကြမယ်။ပထမအောင်ဆုံး Kingsland နေမှာဖြစ်သွားပြီးပြောရအောင်။ရှေ့ episode မှာအေဂွန်သေးလားရှင်လားဆိုတော့ cliffhanger လုပ်သွားတာအခုတော့သိရပြီအေဂွန်မသေးဘူးဒါပေမဲ့မသေးုံတမဲပဲခန္ဓာကိုယ်တစ်ဝက်လောက်မီးလောင်သွားတယ်အရိုးတွေလည်းကျိုးပြီးတော့ကိုမာရသွားတယ်အခုအချိန်နဲ့တော့လုံးဝရီးပြန်ကောင်းမှုဆိုတာမဖြစ်နိုင်တော့ဘူးဒုက္ခိတာလေးဖြစ်သွားပြီကြည့်ရတာနောက်ထပ်ကလေးတွေပါလေလဲရနိုင်မဲ့ပုံမပေါက်တော့ဘူးအဲ့တော့သူ disc ပွဲကိုနိုင်လဲတားထက်မမွေးနိုင်တော့ရင်သူ့ရဲ့ line အားဓမ္မပဲအန်းဝါလောက်ပြီအေဂွန်ကသတိမိနေရောဘယင်လဲမလုံးနိုင်တော့ဘူးအဲ့မှာအီမွန်ကသူ့အစားတာဝန်ယူအုပ်ချုပ်ရမယ့် region ဖြစ်သွားတယ်အဲ့ဒါကိုယူပြီးတော့ဒီ episode ကိုလည်း region ဆိုပြီးတော့နာမည်ပေးထားတယ်အလက်ဆန်အစားကသူ့တောင်စိတ်မချဘူးအီမွန်ကစိတ်မညီတော့တခုခုဆိုမစဉ်းစားပဲလှုပ်လှုပ်ပလိုက်တယ်လို့အဲ့တော့သူ region ယာယီလုပ်ပြီးမယ်ဆိုပြီးတော့ပြောတယ် Fizzera အေးရဘောရောက်သွားတော့ကလည်းသူပဲအုပ်ချုပ်ပြီးခဲ့တာဆိုတော့သူ့မှာ experience ရှိရပေါ့ဒါပေမဲ့သူ့ကိုကောင်ဆယ်လက်မခံရဘူးသူ့ကိုထောက်ခံတာဆိုလို့ Grammy ဆိုတယောက်ပဲရှိတယ်အမှသူနည်းနည်းတော့သဘောပေါက်သွားတယ်သူ့မှာဘာပါဝါမှမရှိတော့ပါလားဆိုပြီးတော့သူ့မှာအမှန်တကယ်ဘာမှမရှိပါလားဆိုပြီးတော့ panic attack ဖြစ်တယ်လို့တောင်းဖြစ်သွားတယ်အထူးသဖြင့်ကိုယ်တော်သူ့ကိုမထောက်ခံတာနည်းနည်းစိတ်နာသွားတယ်ထင်တယ်အဲ့ဒါကိုသူမကျေနပ်လို့သူပြောတယ်ရယ်ဒါပေမဲ့ကိုယ်ကတော့ Ellison ကိုစေတနာနဲ့ပေးမလို့တာလို့ပြန်ပြောတယ်သူကငကားတွေချရာမြင်ပြီးတော့ PTSD ရသလိုဖြစ်နေရအခုဒီစပွဲကြီးကဆက်တိုင်ရင်ငကားတွေလည်းပူပါလာရမယ်လူတွေလည်းအများကြီးထပ်သေးကြရမယ်ဆိုတော့သိနေတော့အဲလက်ဆန်ကိုဝင်မပါစေချင်တော့ဘူးစိတ်ထဲဝင်တော့ဝင်မှုကြီးဖြစ်နေမှာဆိုလို့ပြီးတော့တခြားကောင်ဆယ် memory ပြောတာလည်းဟုတ်တာပဲသူတို့ Renera ကိုလက်မခံဘူးဆိုတာဟိုက main ကလေးဖြစ်နေလို့အဲ့တော့ Ego မရှိတဲ့အချိန်မှာနောက်ထပ် main ကလေးတယောက်ကိုဘယ်လိုလုပ်ခံမှာလဲပြီးတော့ line of succession အရာ Aegon ပြီးရင်အမွေဆက်ခံရမယ့်သူက Aemon ပြီးရင် Daeron ပြီးရင် Helena ပြီးမှ Alicent လာမှာအဲ့တော့ Alicent လည်းဘာတွေမျိုးလင့်နေရလဲမသိဘူးပေါ့နော်အရင်ကခိုးတို့ Larys တို့ကသူ့လူတွေဆိုတော့သူ့ကိုထောက်ခံအောင်မလားဆိုတဲ့စိတ်နဲ့မျှော်လင့်နေရလဲဖြစ်မှာပေါ့လောလောဆယ် Aegon သတိမရမချင်တော့ Aemon ပဲအုပ်ချုပ်တော့မှာသူကတော့ Aegon ထက်စာရင်အများကြီးအရေးချင်းရှိတယ်တိုက်ရိုက်ခိုက်လဲကောင်းတယ်စာလဲပူတက်တယ်ဆိုတော့ပူအုပ်ချုပ်တတ်မယ်လို့ထင်ရတာပဲလောလောဆယ်ဆိုတော့ဘာမှကြီးကြီးမားမားမလုပ်သေးဘူးနောက်ဘာဖြစ်မလဲဆိုတာတော့အဆောင်ကြည့်ရမှာပေါ့ဒီစင်းနေမှာမေးစရာရှိတာ Aemon သူ့ကို Aegon ကိုဘာလုပ်လိုက်လဲဆိုတာလူတွေသိကြလာပေါ့အဲ့တိုက်ပွဲမှာရှိတဲ့လူတွေကတော့ဒီလိုပဲခြာရင်မတော်တဆထိရလို့ထင်ကြလိမ့်မယ်ဒါပေမဲ့ခူးကတော့တိလောက်မယ်။ဘာလို့လဲဆိုတော့သူအေကွန်ကိုသွားကြည့်တော့ကဟိုကဓာတ်ထုတ်ပြီးတော့တတ်တော့မဲ့ပုံစံတော့လှုပ်နေရ။အဲ့ဒါကခူးတစ်ယောက်ပဲမြင်လိုက်တာ။အဲ့တော့အေမွန်တကယ်ရည်ရွယ်တာလားမရည်ရွယ်ဘူးလားဆိုတာတော့သူတစ်ယောက်တည်းပဲသိလိမ့်မယ်။ဒါပေမဲ့အဲလစန်ကိုမေးတော့ကတော့ကိုကဘာမှပြန်မပြောဘူး။ဒါပေမဲ့ဟလီနာနဲ့အေမွန်စကားပြောတဲ့ scene မှာတော့ဟလီနာကသူ့ကိုတိတလို့လို့နဲ့မေးလိုက်တယ်။သူအိမ်မက်မက်ပဲလားပါလားတော့မသိဘူး။အီဂွန်ကတော့ပြန်နိုးလာလိမ့်မယ်။ဘာလို့လဲဆိုတော့အဲလက်ဆန်ဘီမှာစောင့်နေတဲ့စင်းမှာမမီလို့ခေါ်ရဲဆိုတော့အရန်တော့မကြလာဘူး။ तू ဘလောက်မှတ်မိမလဲ။ तू နိုးပြီးမှတ်မိခဲ့ရင်ရောအီမွန်ကိုအပြစ်ပေးနိုင်မလား။ပါဝါပြန်လို့နိုင်မလားဆိုတာတော့စောင့်ကြည့်ရမယ်။နောက်ထူးတာကတော့ဒီ episode မှာ The Veil ကိုပထမအောင်ဆုံးပြန်မြင်ရတယ်။ရှေ့ episode တစ်ခုမှာက Rhaenyra ကသူ့သားငယ်လေးတွေနဲ့ Rhea ကိုလွတ်လိုက်တာ။ The Eren ရဲတိုက်ကြီးကိုသွားပြီးတော့ House Eren နဲ့သွားညှိရ။ဒီကစားကြီးက Game of Thrones မှာ Tyrion ဖမ်းခံရတော့ရောက်သွားတဲ့နေရာ Mono ကြီးရဲ့ရဲတိုက်ကြီးဒါပေမဲ့ House of the Dragon ထဲမှာတော့ပုံစံနဲ့နဲ့တော့ပြောင်းသွားတယ် Game of Thrones ထဲမှာ Fantasy နဲ့နဲ့ပုံစံနဲ့ဒီမှာကတော့နည်းနည်း Realistic ပုံဖြစ်တယ် Design ကနှစ်တွေအများကြီးကြာလို့ပြောင်းလဲသွားလဲဒီလောက်တော့မကွာတော့ဘူးလို့ထင်တယ်အဲ့တော့ Design Team ကနည်းနည်း Change လိုက်တာဖြစ်မယ်ပေါ့နော်နှစ်ခုလုံးတော့သူ့ဟာနဲ့သူမိုက်ကြတယ်လက်ရှိ House Arryn ရဲ့အကြီးအကဲကတော့ Lady Jane Arryn နဲ့သူက Rhaenyra နဲ့အမေဘက်ကအမျိုးတော်တယ်။ Rhea ပြောပုံအရတော့ Jace နဲ့ Lady Jane Arryn နဲ့သဘောတူတာကRhaenyra က The Veil ကိုကာဝယ်ဖို့ငကားတစ်ကောင်ပို့ပေးနိုင်ရင်သူတို့ဘက်ကနေပြီးတော့တပ်သားတပေါင်းခွဲပြန်ပို့ပေးမယ်တဲ့
Lady Jane ရင်တောင်းဆိုတာကြည့်ရင်တော့ तू ဘာလိုချင်လဲဆိုတာရှင်းတယ်။ तू က Renira ဘက်ကပါတော့ပါချင်တယ်။ဒါပေမဲ့အဲ့လိုပါလိုက်ရင် Green Side ဘက်ကငကားနဲ့တခုခုလာလုံးမှာဆိုလို့ protection လုပ်ချင်တဲ့ပုံပေါ့။အဲ तू ရဲတိုက်ကြီးကမြေပြင်ကနေတက်သိမ်းမှုကတော့မဖြစ်နိုင်သလောက်ပဲ။ဝင်ပေါက်ကလည်း The Bloody Gate ဆိုတာတပေါက်ပဲရှိတယ်။တောင်တန်းတွေနဲ့လမ်းချင်းချင်းလေး။အဲ့တော့ तू ရောကိုကိုခုကမို့အတွက်တတိုင်းအများကြီးမလို့ရနီရာကိုကူညီဖို့အတွက်တတိုင်းအေးစီလှုပ်လို့ရတယ်အိမ်မအများကြီးမလို့လားဒါပေမဲ့သူတို့တစ်ခုပဲကြောက်ရမှာလေပေါ်ကနေလာမယ့်ငကားကိုပဲကြောက်ရမှာအဲ့ဒါကြောင့်ငကားတစ်ကောင်ပို့ပေးပါဆိုပြီးတော့ request လုပ်တာရနီရာကလည်းပို့တော့ပို့လိုက်တယ်တစ်ကောင်လည်းအောင်မဟုတ်ဘူးနှစ်ကောင်တောင်ပို့လိုက်တာသူသား Geoffrey ရဲ့ Tarek Sex နဲ့သား Aegon ရဲ့ Storm Cloud ဒါပေမဲ့ဒီနှစ်ကောင်ကငငယ်လေးရှိသေးတယ် Green Side Pack ကတခုခုလာလို့ရင်ဘာမှပြန်လုံးရမှာမဟုတ်ဘူးအဲ့တော့ Lady Jane Arryn ကအခုလိုပြောတိတ်လို့သဘောမကျအောင်နည်းနည်းလူလေကြသလိုဖြစ်နေရောအမှန်တရားပြန်စစ်စားကြည့်ရင်ဒီငကားတဲတဲနှစ်ကောင်ရှိရမှာသူတို့ရပိုတော့အန်နီရဲ့ရှိသေးရဲ့အစကဘယ်သူမှမပါဘူးဆိုတော့သူတို့ကိုလူတွေကစိတ်ဝင်စားခြင်းမလားစိတ်ဝင်စားမှာအခုတော့ငကားတဲတဲနှစ်ကောင်ရှိရတိသွားတော့သူတို့အရွယ်မရောက်ခင်လာတတ်မယ်ဆိုပြီးရောရောက်လာမှာဒုက္ခရောက်ကြမှာဒါပေမဲ့အခုလိုရောက်မလာမှတော့လည်းညင်းလို့မကောင်းအဲ့တော့လောလောဆယ်တော့ Lady Jane Arryn ကရီယာတို့အဖွဲ့ကိုဧည့်သည်အနေနဲ့လက်ခံပေးထားတယ်။သူတို့ဂရုပေးထားသလိုတပ်သားတွေပို့မပို့တော့မသိရသေးဘူး။အဲနောက်ဒီမွန်ကြောင့်ပြောကြမယ်။ဒီမွန်ကတော့ Harrenhal မှာရှိနေတော့မယ်။သူက Revelance ကတပ်သားတွေကိုစုဖို့လုပ်နေတာ။ဒါပေမဲ့အခုဒီမှာအောင်မြင်သေးဘူး။ House Dragon ကိုသွားစီးရုံတာမအောင်မြင်ဘူး။ဟိုကငကားနဲ့ခြောက်တာတော့မကြောက်ဘူး။တင်သေးစေ house black wound နဲ့တော့မပေါင်းနိုင်ဘူးဆိုပြီးတော့ညင်းတယ်အမှန်တော့ဒါဒီမွန်နဲ့အကင်းမပါတာဒီ house နှစ်ခုကမတည့်တာတည့်ရသားနဲ့အခုလို့တွားညည်းရခါဘာလို့ black wound ကောင်ခေါ်သွားလဲတော့မသိဘူးဟိုကောင်ဘေးမှာမရှိရင် dragon တွေကလက်ခံလက်ခံအောင်ပါစကားပြောညည်းရင်မရတော့ဘာလို့လဲဆိုတော့သူတို့ကလေးမိန်းမတွေကိုပြန်မွေးဆွဲပြီးတော့အကြက်ကင်တယ်တော်တော်မိုက်ရိုင်းတယ်နောက်ဆုံးလူချင်းသားရသွားပြီမဲ့အဲ့လိုလို့တော့နောက်ဆက်တဲ့ပြဿနာဖြစ်ရောကြီးရတခုကဟိုဘလက်ဝုတ်ကောင်ကအသုံးမကျတာလားဒီမိုအမြင်ကတ်လို့လားပဲရောမသိဘူးဒီမိုကငါပေါ်တင်လုံးလို့မရလို့မင်းလုတ်ပေးပါလို့မှားတာ ਉਹ ဟုတ်ကဲ့ပါဆိုပြီးတော့ထွက်သွားတာတကယ်လို့တော့တာဂေးပြန်အလံထောင်မျိုးကိုသွားလုတ်တာဘာသဘောလဲတော့မသိဘူးအခုဒီမိုရနေရာရောနာမည်ရီပိုပြက်ကုန်ပြီအစားကဘေဘီကီလာလို့ပြောခံနေရအခုပိုဆိုးပြီညာဘက်လာပြီးတော့ complaint တက်တဲ့သူတွေကတော့ Revelance ကတခြား house တွေအကြီးကြီးတွေတူရတလောက်တော့ House Viper, House Derry, House Melister, House Mondo တို့ပါတယ်။သူတို့ကအခု Demon House Breaking ကိုလုပ်သွားတာကိုလက်မခံနိုင်ဘူး။အဲ့တော့သူ့ဘက်ကလည်းမပါနိုင်ဘူးဆိုပြီးတော့ဖြစ်ရော။ဒါအမှန်ဒီလိုလုပ်ရင်ဒီလိုဖြစ်မယ်ဆိုတာကိုကြိုသိတယ်။ Demon ဆိုတဲ့ကောင်ကလည်းတခါတလေကြာရင်စဉ်းစားညံ့ဘူးမရှိဘူးလုပ်ချင်တာကိုလုပ်တာ။ပြီးတော့အခုဆိုအရန်တစားရှိရပုံလည်းမပေါ့တော့ဘူး။ तू က Renewal ရဲ့ King Console မလုပ်ချင်ဘူး။ကိုယ်တိုင် King လုပ်ချင်တာ။ဒီကိစ္စနဲ့လေနောက်ထပ်ပြဿနာတွေတန်တက်အောင်ပါ။နောက်တစ်ခုက तू အိမ်မက်တွေလည်းဆက်မှတ်သေးရဲ့။ဒီတစ်ခါတော့သူ့အမေကိုမက်တယ်။သူ့အမေက Daenerys တော်တော်တူတယ်။ပိုးစားက Daenerys မင်းသမီးပြန်ထည့်လာရလို့တောင်ထင်နေရ။တချို့ကြီးရောမှမဟုတ်မှန်းတည်ရ။ဒါပေမဲ့ Demon ရဲ့အမေက तू ငငယ်လေးကတည်သွားတာဆိုတော့သူ့အမေပုံစံကိုမှတ်မိချင်မှမှတ်မိလိမ့်မယ်။အဲ့တော့အခုလိုပုံဖြစ်ချင်မှလည်းဖြစ်မှာပေါ့။ဘာလို့လဲဆိုတော့ Viserys နဲ့ Daemon ရဲ့အမေ Alicent Targaryen ကစာအုပ်ထဲမှာယုံနေတဲ့ဆိုးရွားပုံစံရေးထားတာ။အခုမင်းသမီးလေးကတော့ချောချောလာလာလေးဆိုတော့တိတ်မလိုက်ဘူးဖြစ်နေရဲ့။သူကတကူကတော့ Alice Rivers က Daemon သူ့အမေကြောင့်အိမ်မက်မတာကိုတိနေရဲ့။ပါဝါတွေပြက်ပြနေတာနောက်ဘာဖြစ်မလဲတော့မသိဘူး။အခုတတိထားမိကြလားတော့မသိဘူးအခုလောလောဆယ် Alice River ကဒီမိုကလွဲလို့တခြားဘယ် character နဲ့မှစကားမပြောသေးဘူးတချို့ fan တွေဆိုလို့ရှိရင် तू ကတကယ်မရှိဘူးဒီမိုမဲမြင်အောင်နေရလို့တောင်ပြောကြပြီဒီ TO လေးကတော့တော်တော်စိတ်ဝင်စားဖို့ကောင်းတယ်ပိုးလေ तू ပါရက်ခန်းတွေကိုပြန်မြုပ်လိုက်ကြည့်လိုက်သေးတယ် Alice Rivers ကဒီမိုပါရက်ခန်းတွေပဲဒီဒီမိုတယောက်တစ်နက်ပဲစကားပြောတာပေါ့နော်အဲ့တော့ဒီ theory မှန်မှန်လေးကိုတော့ကြည့်ရမယ်Draft Mom မှာတော့ Collis ကသူ့မိမသေးွားလို့ပူဆွေးတော့ကရောက်နေရယ်။ Renee ကတော့ Collis ကိုသူ Hand of the Queen လုပ်ပေးပါဆိုပြီးလှမ်းခေါ်တယ်။ဘာလို့စတာတွေကမခံမဲအခုမှပြီးလဲတော့မသိဘူး။ Renee သေးွားပြီးမှလာပြီးတော့ Collis ကလည်းသူ့မိမသေးွားလို့နှစ်သိန်းစုလာပြီးရလားဆိုပြီးတော့နည်းနည်းတော့တင်းသွားတယ်။ပိုးသား Collis ဆိုရင်တော့ Renee ကလည်းပတ်သက်ချင်မှာတော့မဟုတ်တော့ဘူး။
သူ့သားသမီးနှစ်ယောက်လုံးလည်း Renira နဲ့ Damon နဲ့ပတ်သက်ပြီးတော့တည်သွားတယ်သူရဲ့အမွေဆက်ခံမဲ့သူ Luke နဲ့သူ့မိမ Renice လည်း Renira ခိုင်းတာလုပ်ပြီးတော့တည်သွားတယ်သူမှဘာမှတော့မကြံတော့ဘူးအခုမပြီးသေးဘူးသူဟန်အနေနဲ့ဆက်လုပ်ပေးရမယ်ဆိုတော့အဲနည်းနည်းတော့များသလိုပဲပေါ့ဒါပေမဲ့ Collins ကသူ့မိဘေးလာလာပြောတော့နည်းနည်းစဉ်းစားနေတဲ့ပုံတော့ပေါက်တယ်ဒီယာထုကိုလက်ခံမခံတော့စောင့်ကြည့်ရမှာပေါ့ Dragonstone မှာတော့ Rhaenyra လည်းတော်တော်စိတ်ညစ်နေပြီ Rhaenys ကလည်းသေးပြီ Daemon ကလည်းအားကိုးလို့မရဘူးသူ့ကောင်ဆယ်လူတွေလည်းအမြင်အငင်းပွားနေကြတာအဲအကြောင်းတွေက Mysteria ကိုရှင်ဖွင့်တယ်သူနဲ့ Mysteria လည်းအခုဆိုတော်တော်ရင်းနှီးလာပြီ Mysteria ကသူတော်တော်အားကိုးလို့ရတဲ့လူတစ်ယောက်ဖြစ်လာပြီလို့ပြောလို့ရတယ်သူတို့နှစ်ယောက်ပေါင်းပြီးတော့တခုခုလှုပ်ဖို့တော့စီစဉ်နေကြပြီမိကောင်မလေးကို Kingsland မျိုးထူတော့လွတ်ပြီးတော့ခိုင်းထားတယ်ဘာလဲတော့မသိဘူးတကားလာဖွင့်တဲ့အခါမှာတော့ season 1တော့ကအေဂွန်လောက်လိုက်တဲ့နန်းတွင်းထဲကမိလေးကိုပြန်တွေ့ရတယ်။သူကအခုတော့အလုပ်ပြုတ်ပြီးတော့အေဂွန်အရက်တောက်ဖို့ရောက်လာတဲ့ဆိုင်လေးမှာအလုပ်လုပ်နေရ။ Renewal နဲ့ Mysterio ရဲ့ plan ကသူတို့နဲ့ဘယ်လိုဆိုင်လဲတော့စောင့်ကြည့်ရမှာပေါ့နော်။နောက်ထပ်ထူးတာကဒီ episode မှာ Jace က House Frey နဲ့သွားတွေ့သေးတယ်။အခု Black Site မှာဖြစ်နေတဲ့ပြဿနာကသူတို့မြေပြင်ပေါ်မှာတသားတွေမရှိဘူးဆိုပြီးဖြစ်နေရ။အဲ့တော့ Krigister ကလွတ်လိုက်တဲ့တသားတွေမြင်မြန်လာနိုင်အောင်လို့တကားဖွင့်ပေးဖို့တော့ House Free နဲ့တွားညှိရ။နောက်ဆုံးညှိရအဆင်ပြေသွားတယ်လို့ထင်ရတာပဲ။နောက်ဆုံးဆင်းမှာတော့ Jace ကသူ့အမိနဲ့စကားပြောရင်းနဲ့ idea ပေးလိုက်တယ်။ Dragonstone မှာက Vamador နဲ့ Silver Wing တို့လို့ Char Dragon ကြီးရှိသေးတယ်။သူတို့လူနေတာငကားကိုစီးပြီးခိုင်းမဲ့ Rider ပဲလူနေတာ။အဲ့တော့ Char Targaryen သွေးပါရသူတွေကို claim လုပ်ခိုင်းပြီးတော့သူတို့ဘက်ကနေတိုက်ခိုင်းမိမယ်ဆိုပြီးတော့အကြံပေးရယ်။ဒီဆင်မှာလူတွေမေးမိနေတဲ့အဖြေကိုလည်းသိလိုက်ရတယ်။ဘာလဲဆိုတော့ Rhea ကငကားမရှိတာကိုဘာလို့ရှိရတဲ့ထဲကနေပြီးတော့ပေးမယူရလဲဆိုတာ။အဖြေကတော့ငကားဆိုတာ Targaryen သွေးပါတဲ့ claim လို့ရတာမဟုတ်ဘူး။ငကားလက်မခံမဲနဲ့ပြန်လုံးလိုက်ရင်တေဝါနိုင်တယ်။ Rhea လည်းတစ်ခါ try ပြီးမအောင်မြင်ခဲ့ဘူး။အဲကြောင့်သူ့မှာအခုဒီငကားမရှိဘူးဖြစ်နေရ။ season 1မှာတော့လည်းအီမွန်က Dragon Pit ထဲကငကားအကြီးတကောင်တွတ်တီတော့ကအဲ Alicent ဆိုတာခံရတယ်။အဲ့တော့ General Rue အနေနဲ့မင်းသားလေးတွေမင်းသမီးလေးတွေကိုတော့ငကားအကြီးကြီးတွေပေးမ clean ခိုင်းလောက်ဘူးအနေနဲ့ရှိနိုင်လို့။အဲ့ဒါကြောင့်ဥကပောက်ခါစားအကောင်လေးတွေကိုပဲ bond လုပ်ခိုင်းတာ။အီမွန်လည်းခိုးထွက်ပြီးတော့တွားယူလိုက်လို့သာ Vega ကိုရတာ။အခုပြောပုံရတော့ Char House ကလူတွေနဲ့အိမ်ထောင်ကျပြီးတော့နာမည်ပြောင်းသွားတဲ့ Targaryen သွေးပါတဲ့လူတွေရဲ့ Bastard တွေရဲ့ကိုတော့ခေါ်ခိုင်းတော့မယ်ပုံပေါက်တယ်။ကိုမိသားစုတွေကမဟုတ်တော့သူတို့ကိုတော့တည်တည်ရှိရှိဒုန့်ကဲပဲဆိုတဲ့သဘောတော့ပေါက်တာပေါ့နော်။ဘာလို့ဆက်ဖြစ်မလဲဆိုတာတော့စောင့်ကြည့်ကြရမယ်။ကဲဒါကတော့ပိုးရဲ့အမြင်လေးပါ။ဒီ episode မှာတော့ action ခန်းတွေရောအများကြီးမပါဘူး။ဒါပေမဲ့အရေးကြီးတဲ့အခန်းတွေအများကြီးပါတော့ကြည့်လို့တော့ကောင်းတယ်။သဘောကျဆုံးကတော့နေရာအများကြီးယူမြင်ရတာပဲ။ဒီ episode မှာ Vale ကိုလည်းရောက်တယ် The Twins ကိုလည်းရောက်တယ်တခြားနေရာတွေကိုလည်းအများကြီးပါတယ်ဆိုတော့မပြင်းရအောင်အစုံကြည့်ရတယ် script နဲ့ blog လည်း okay ပါတယ်ပြောကြရလို့မရှိဘူးပေါ့နော်သဘောကျတယ်တခြားသူတွေရောဘယ်လိုမြင်လဲပေါ့နော် discuss လုပ်ချင်ရင် comment ပေးခဲ့ပါပူရဲ့ video လေးကိုနားထောင်ပြီးရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ် video လေးကိုသဘောကျတယ်ကုညီပေးခြင်းနဲ့ဆိုလို့ရှိရင်နော် Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးတော့အားပေးလို့ရပါတယ်ကျေးဇူးတင်ပါတယ်တတ်တာ